ပြည်သူကလာတဲ့ပြည်သူရဲ့အားပေးထောက်ခံမှုပြည်သူရဲ့ပံ့ပိုးမှုနဲ့ပဲကျွန်တော်တို့ရှေ့ဆက်နေကြရတာတခါလေကျွန်တော်တို့ဒီစိတ်သက်ကြတာလေးတွေကျွန်တော်တို့အားရတာလေးရှိတယ်သို့တော်လည်းပဲဒီပြည်သူတွေရဲ့အားနဲ့ပြည်သူတွေပေးတဲ့ခွန်အားနဲ့ကျွန်တော်တို့ရှေ့ဆက်ခဲ့ကြရတာဟုတ်ကဲ့အားလုံးပဲမင်္ဂလာပါဗျကျွန်တော်နာမည်ဒေဝပါမြို့သားညီညီရေးဆိုရကကိုင်းဝန်ကြီးဌာနတောင်ပိုင်းတိုင်းစစ်ဒေသရဲ့ဒီရန်ကုန်တိုင်းစစ်စင်ရေးတာဝန်ခံဖြစ်လက်ရှိတာဝန်ထမ်းဆောင်နေပါတယ်ဒီနှစ်နှစ်တာကာလဒီစစ်စင်ရေးဆောင်ရွက်ခဲ့မှုတွေအနေနဲ့ပတ်သက်ပြီးတော့ကျွန်တော်အာဏာသိမ်းပြီးတဲ့အချိန်ပေါ့နော်စစ်စကားစားနေပြီးစစ်တပ်ကနေပြီးတော့မတရားအာဏာသိမ်းပြီးတဲ့အချိန်ကာလကနေစပြီးတော့ကျွန်တော်တို့ရန်ကုန်မှာဒီလမ်းမတွေပေါ်မှာဗီနိုင်းနေကိန်းနဲ့ငင်းညာသာစုဝေးစီတန်းပြီးတော့ကျွန်တော်တို့ရဲ့ဒီသဘောထားတွေဒီရပိုင်ခွင့်နဲ့ပတ်သက်ပြီးတော့တောင်းဆိုဆန္ဒပြခဲ့တာနဲ့ကျွန်တော်စတင်နေအဲ့ဒီပေါ်မှာဒီစကားစားအနေနဲ့လူလူတွေရဲ့ငင်းညာစွာတောင်းဆိုဆန္ဒပြတဲ့ဟာပေါ်မှာအကြမ်းဖက်ဖိနှိပ်ဖြိုခွဲခဲ့တဲ့အခါမှာကိုယ့်ကိုယ်ကိုခုခံကာကွယ်ဖို့အတွက်ကျွန်တော်ပရမအစင်အနေနဲ့ကျွန်တော်ဒိုင်းနေဒီလေးကွာတွေအစတဲ့ဟာတွေနေပေါ့နော်ကျွန်တော်ကိုယ့်ကိုယ်စပြီးတော့ပရမအစင်မှာကျွန်တော်တို့ခုခံကာကွယ်ခဲ့ကြတယ်အဲ့ဒီနောက်မှာတော့ဒီတော်လန်နဲ့လူငယ်မျိုးဆက်တွေဆိုလို့ရှိရင်ဒီတိုင်းသားနေမျိုးတွေကိုတွားပြီးတော့ဟိုခက်ခက်ခက်ခဲနဲ့စစ်ပညာတင်ကြရတယ်။အဲ့ဒီအမှာတစင်ပဲကျွန်တော်တို့ဒီမျိုးပြတွေမှာဒီဖောက်ခွဲတိုက်ခိုက်မှုတွေကျွန်တော်စပြီးတော့ဆောင်ရွက်ခဲ့ကြရတယ်ပေါ့နော်မျိုးပြစစ်စင်အနေနဲ့ကျွန်တော်တို့စပြီးတော့ဆောင်ရွက်ခဲ့ကြရတယ်။အဲ့ဒီအမှာတစင်ဒီပြည်သူ့ကာကွယ်ရေးတပ်မတော်ကိုကျွန်တော်တို့စတင်ဖွဲ့စည်းပြီးတဲ့နောက်မှာတော့စနစ်ကျဒီအမိန်နာခံမှုအာကောင်ကောင်စုပေါင်းမှုအာကောင်ကောင်နဲ့စည်ရေးဆိုင်ရာပြစ်မှတ်တွေအောက်ချော်ရေးဆိုင်ရာပြစ်မှတ်တွေ၊စီးပွားရေးဆိုင်ရာပြစ်မှတ်တွေဆိုတဲ့ဒီပြစ်မှတ်ကြီး၃ခုကိုကျွန်တော်ရွေးချယ်ပြီးတော့ရန်သူရဲ့အောက်ချော်ရေးဆိုင်ရာတောက်တိုင်းတွေ၊စီးပွားရေးဆိုင်ရာတောက်တိုင်းတွေ၊ဒီစည်ရေးဆိုင်ရာတောက်တိုင်းတွေပေါ့ဒါတွေကိုဖြိုလဲရိုက်ချိုးဖို့အတွက်ဆိုပြီးတော့ကျွန်တော်တို့စီမံချက်တွေစီမံကိန်းတွေကျွန်တော်တို့အသေးစိတ်ရွေးချယ်ပြီးတော့တစင်ချင်းတော်လိုင်းရေးကိုတစင်ချင်းတစင်ချင်းကျွန်တော်တို့စပြီးတော့မြင့်တင်လာခဲ့ကြတယ်။အဖြစ်အပျက်မျိုးပြမှာကျွန်တော်တို့ဒီတူတွေစပြီးတော့တုံးတယ်။အဲနောက်မှာတော့အရှိကိုတစင်ချင်းအရှိကိုဆွဲမြင့်လာပြီးတော့နောက်မှာတော့ဒီစစ်စင်ရေးအရှိဟာလည်းတဖြည်းဖြည်းနဲ့မြင့်တက်လာခဲ့တာကိုကျွန်တော်တို့တွေ့မြင်ရပါလိမ့်မယ်။ဒီမျိုးပြစစ်စင်ရေးနေနေကကျွန်တော်တို့ပြောမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ MOD NUG အောက်မှာရှိရဲ့ဒီ PDF DF ဒီဘကဖာတွေ SWAT တွေအပြင်ကိုပဲတော်လိုင်းရေးရဲဘော်တွေအများကြီးရှိကြတော့မျိုးပြအထူးသဖြင့်မျိုးပြမှာသူ UG အင်အားစုတွေအများကြီးပဲဒါတွေအားလုံးရဲ့ဒီတော်လိုင်းရေးရဲဘော်ရဲပဲအားလုံးတက်ညီလက်ညီအနေနဲ့ပဲကျွန်တော်တို့ရန်ကုန်မျိုးပြမှာလှူရှားဆောင်ရွက်မှုတွေစစ်စင်ဆောင်မှုတွေကိုကျွန်တော်တို့ဦးစားပေးခဲ့ကြတယ်အဲဒီကမှဒီပြည်သူ့ခုခံတော်လိုင်းစင်စတင်ခဲ့တဲ့စတင်ပါလာ9ရက်2022ခုနှစ်မှာဆိုလို့ရှိရင်ကျွန်တော်တို့ဒီစစ်ရေးကိစ္စရဲ့တွေကိုပို့ပြီးတော့အချိန်ဟိုမြင့်တင်ပြီးတော့ကျွန်တော်ဆောင်ရွက်ခဲ့တာရှိတယ်။ဒီစစ်စင်ရေးတွေကိုကျွန်တော်တို့ဒီပစင်ချက်တွေရေးဆွဲတယ်။အဲ့နောက်မှာတော့စစ်စင်စီမံချက်တွေကျွန်တော်ရေးဆွဲပြီးတော့မဟာဗျူဟာတွေနေဗျူဟာဆင့်ရင်ကျွန်တော်တို့ပြန်လည်ပေါင်းဆက်ပြီးတော့ရန်သူရဲ့ဘယ်နေရာကိုကျွန်တော်တိုက်ခိုက်မလဲ။ရန်သူရဲ့ဘယ်တောက်တန်ကိုကျွန်တော်တို့အဓိကထားယူတိုက်ခိုက်မလဲဆိုတော့ပြင်ကြိုတင်ပစင်ချက်တွေနဲ့ကျွန်တော်တို့သွားတယ်။အဲ့လိုသွားတဲ့အခါမှာလည်းကျွန်တော်တို့ဒီပြည်သူ့ကာကွယ်ရေးတပ်မတော်တစ်ခုတည်းတည်းမဟုတ်ဘူး။ဒီပြည်သူ့ကာကွယ်ရေးတပ်မတော်ဒီပြည်သူ့ကာကွယ်ရေးအဖွဲ့တွေပြီးတော့ဒီကျွန်တော်တို့ရဲ့အခြေဆက်ထားတဲ့ကျွန်တော်တို့ရဲ့ COC အောက်မှာရှိတဲ့မြို့ပြပျောက်ကြရဲဘော်တွေဒါမှမဟုတ်တခြားသောတော်လိုင်းအရာစုနဲ့ကျွန်တော်တို့ဆွေးနွေးညှိနှိုင်းပြီးတော့ဒီစစ်စင်ရေးကိုဆောင်ရွက်ခဲ့တာဖြစ်တယ်။ပြီးရန်ကုန်တစ်ခုလုံးညင်သက်မှုမရှိအောင်ကျွန်တော်တို့ဒီရန်ကုန်တိုင်းတစ်ခုအနေနဲ့ကျွန်တော်တို့စစ်စင်ရေးဆောင်ရွက်တဲ့နေရာမှာကျွန်တော် UG တွေရဲ့မြို့ပြပျောက်ကြတွေအခန့်ခဏလာကျွန်တော်တို့မေးထားလို့မရဘူး။ဆိုတော့အဲ့ဒီအားတွေနဲ့ကျွန်တော်တို့ရန်ကုန်တစ်ခုလုံးကျွန်တော်လှုပ်ခတ်လာပြီးတော့ကျွန်တော်တို့စစ်ကောင်စီအနေနဲ့ရန်ကုန်မှာလုံးဝအုံချုပ်ခွင့်မရသေးတဲ့ဆိုတဲ့မူဝါဒကိုကျွန်တော်တို့ဒီအကောင့်တွေပေါ်ပြီးတော့အဆောင်နဲ့ကြတာဖြစ်တယ်။အဲ့လိုသွားတဲ့အခါမှာလည်းကျွန်တော် high value target လို့ခေါ်တဲ့ဒီ target တွေကျွန်တော်တို့မှာရှိတယ်။ပြီးတော့အထူးအရေးကြီးပြတ်မှတ်တွေဟာမျိုးတွေမှာဆိုရင်ကျွန်တော် 107 လို့ဟာမျိုးတွေတရားခွန်မမလို့ဟာတွေကိုကျွန်တော်အသုံးပြုပြီးတော့တိုက်ခတ်တဲ့ဟာတွေရှိတယ်။ဟိုဒါတွေကတော့ရန်သူရဲ့ဒီ leader ဝင်နေပေါ့နော် leader scan နေစစ်ခြေစား scan နေဒါတွေကိုဥတီချက်ထားပြီးတော့ကျွန်တော်တို့တိုက်ခတ်တဲ့ဟာတွေရှိတယ်။ပြီးတော့ကျွန်တော် high value target ဟာမျိုးတွေပေါ့နော်ဒါတွေကိုကျွန်တော်တို့ဥတီပြီးတော့ကျွန်တော်တို့တိုက်ခတ်ချိန်ပေါင်းနဲ့အပန်းနေဆောင်ရွက်တယ်။အတူတူပဲကျွန်တော်တို့ urban assault လုပ်တဲ့ဟာမျိုးတွေပြီးရင်စစ်ကောင်တွေရင်တန်းကိုကျွန်တော်မိုင်းခွဲပြီးတော့အကြဖြတ်ဖြတ်တိုက်ခဲ့တဲ့ဟာမျိုးတွေပြီးတော့သူတို့ရဲ့စကန်ကပေါ့နော်သူတို့လုံခြုံရေးထားတဲ့ဒီကင်းစကန်လိုဟာမျိုးတွေမှာကျွန်တော်တို့ဝင်ရောက်တိုက်ခိုက်ပြီးတော့ချိန်မုန်းတဲ့ဟာမျိုးတွေကျွန်တော်တို့အဓိကထားလုပ်တယ်ပြီးလို့ရှင်တော့သူတို့ရဲ့ဒီတောက်တန်တွေပေါ့ရန်သူတရင်မေးတောက်တန်တွေဟိုကျွန်တော်တို့ဒီတိုက်ခိုက်ချိန်မုန်းတဲ့ဟာမျိုးကျွန်တော်လုပ်တယ်လုံဆောင်နေတဲ့နေသားမှာလည်းကျွန်တော်တို့အနေနဲ့ကျွန်တော်အတိအကျအသေးစိတ်စီစစ်ပြီးတော့မှပဲဒါဒီရန်သူပေါ်မှာအကျိုးပြုတယ်ရန်သူတောက်တန်ပြတ်မှတ်တယ်ဆိုတော့ကျွန်တော်တို့ဒီတိုက်ခိုက်ချိန်မုန်းမှုတွေကိုကျွန်တော်စတင်ပြီးတော့အဆောင်ရတဲ့အခန့်အဏ္ဏမျိုးတွေကိုကျွန်တော်ဦးစားပေးပြီးတော့သွားတယ်အဓိကတော့ဒီရန်ကုန်မြို့ပြမှာလုပ်ဆောင်တဲ့အစ်စစ်စင်တွေကအဓိကအပြင်ဒီရန်သူအုပ်ချုပ်ရေးရန်နေရာကိုမလဲပက်နိုင်မှုတကူကျွန်တော်တို့အဓိကထားပြီးရှိရတယ်ပြီးတော့ရန်သူနောက်ရှံစကန်လေးရန်သူတက်ဆွဲတဲ့နေရာတွေကိုတိုက်ခိုက်ပြီးတော့အချိန်မီးမင်းတို့ငါတို့တိုက်ခိုက်မှုလုပ်ဆောင်နိုင်တယ်မင်းတို့ဘယ်နေရာမှာတော့မင်းတို့ငါတို့တွေဒီအချိန်မီးပဲတိုက်ခိုက်နိုင်တယ်မင်းတို့နောက်ကျောင်းမလုံဘဲနဲ့ရှိနေရမယ်စိတ်မဆိုင်ရမလုံကြုံမှုတွေမင်းတို့ခံစားနေစေရမယ်ဆိုတဲ့ရည်ရွယ်ချက်နဲ့ကျွန်တော်သွားတယ်အဓိပ္ပာယ်စကားစမင်းတို့ဘယ်နေရာတော့လက်လွတ်စပယ်မင်းတို့မသွားရတော့
မင်းတို့တွေအကုန်လုံးလုံခြုံမှုဆိုတဲ့ဟာကြီးကိုမခံစားရအောင်အဲ့ပုံစံမျိုးပဲကျွန်တော်တို့ရည်ရချက်ထားပြီးတော့ဒီကထားပြီးတော့စစ်စင်ရေးတွေကိုကျွန်တော်တို့ဆောင်ရနေတာဖြစ်တဲ့အဓိကတော့ရန်သူရန်နေရရက်တန့်စေဖို့ရန်သူရန်နေရမလဲပတ်နိုင်စေဖို့အတွက်ကိုပဲကျွန်တော်တို့ရည်ရချက်ထားပြီးတော့စစ်စင်ရေးတွေကိုဦးစားပေးပြီးတော့ဆောင်ရွက်ခဲ့တာဖြစ်ပါတယ်။အဲမြို့ပြစစ်စင်ရေးနဲ့ပတ်သက်ပြီးတော့အခက်အခဲတွေစိန်ခေါ်မှုတွေကတော့အများကြီးပါဗျာ။အဲသူပြင်မြို့ပြစစ်စင်ရေးတွေဆောင်ရွက်ရတာဆိုတော့ကဒီရန်သူနယ်မြေမှာသွားပြီးတော့လှုပ်ရှားဆောင်ရွက်ရတာဖြစ်တာ哦ဆိုတော့ရန်သူနယ်မြေမှာဆောင်ရွက်ရတာဖြစ်တဲ့အချိန်မီးပဲကျွန်တော်တို့ရဲ့ရဲဘော်တွေရဲ့ဒီအခန်းအဝအပေါ်မှာ DC တွေရောက်လာနိုင်တယ်။အချိန်မီးပဲဝင်ရောက်ပြီးတော့ပြက်ခတ်ပြီးတော့ဖမ်းဆီးထင်းထင်းခံရနိုင်တယ်။ CCTV တွေရှိတယ်၊ပြည်အစင်းဆိုတဲ့ကိစ္စရပ်မျိုးတွေရှိရလေ။ဆိုတော့ဒါတွေကကျွန်တော်တို့မြို့ပြစစ်စင်ရေးတွေနဲ့ပတ်သက်ပြီးတော့ဒီအဓိကကြားတဲ့အခက်အခဲဖြစ်တာ哦။ပြီးတော့မြို့ပြစစ်စင်ရေးတွေအကုန်လုံးနှီးပါသည်ရန်သူနယ်မြေတွေမှာသွားပြီးတော့လှုပ်ရှားဆောင်ရွက်ရတာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဘက်ကဒီပေးဆက်ရတဲ့အရာတွေလည်းအများကြီးပဲရဲဘော်တွေဖမ်းဆီးထင်းထင်းခံရမရှင်တစ်ခုပြီးသွားတာနဲ့ရဲဘော်တွေမှာအတကုံပြန်ပြီးတော့ဆုတ်ပါတယ်ဆုတ်ပါပြီးတာနဲ့ကိုယ့်ရဲ့ဝတ်ကြီးနေစီကိုရောက်အောင်ပြန်ရတယ်ပြီးပြီဆိုတာနဲ့ရန်သူရဲ့ဒီထောင်လိုက်တရင်ချက်လက်ပိုင်းတွေကိုလည်းကျွန်တော်ရှောင်ရတင်းရတဲ့အပိုင်းတွေလည်းရှိတာပေါ့လေဆိုတော့ဒါတွေကတော့ဟိုမြို့ပြရဲ့စစ်စင်ရေးနဲ့ပတ်သက်ပြီးတော့အကြီးမားဆုံးအခက်အခဲလို့ကျွန်တော်တို့ပြောလို့ရမယ်အဒုတိယချက်ကတော့လက်နက်ခဲရအခက်အခဲပေါ့မြို့ပြစစ်စင်ရေးတွေဆောင်ရွက်ဖို့အတွက်ဆိုတာလည်းဒီဘက်ဒီတော်ရင်စစ်စင်ရေးတွေနဲ့မတူဘူးလေဆိုတော့ဒီဘက်မှာဆိုရင်အခုမှကိုယ့်ရဲ့နောက်ချန်စကန်ကိုပြန်သွားလို့ရတယ်အခုနေပြည်မှာပဲရှိရဖြစ်တဲ့အကြောင်းမလို့မြို့ပြမှာကျတော့အဲ့လိုမျိုးရှောင်ရတင်းရဖို့အတွက်ကတော်တော်လေးအခက်အခဲတယ်ဆိုတဲ့အနေအထားတစ်ခုမှရှိတယ်ဒီကလက်နက်ခဲရမှာဆိုလို့ရှိရင်လေမြို့ပြမှာကဟိုပေါ်ပေါ်ထင်ထင်ခံပြီးတော့သွားပြီးတော့တုံးလို့မရဘူးမမြင်အောင်ခံပြီးတော့ကျွန်တော်တို့ဒီပြက်ကတ်တက်ကမ်းမှုတွေအစားလောက်ရတဲ့အနေအထားမျိုးတွေမှာတော့အဲ့လိုအခက်အခဲရှိတယ်ပြည်ရနဲ့ဟိုကျွန်တော်တို့ရဲ့ဒီစစ်စီတို့ချင်းဝေးရအရသာတိကနေနာမှုမှာကျွန်တော်တို့အ ਨੇ ဆုံးဖြစ်အောင်အရသာတိကနေနာမှုမရှိအောင်ဒါတွေကအစကျွန်တော်တို့အသေးချာချာပြင်ဆင်ပြီးတော့ကျွန်တော်တို့ဆောင်ရွက်ရတယ်အထူးသဖြင့်ကျွန်တော်တို့မိုင်းမိုင်းနေဟိုဖောက်ခွဲတွေလုပ်တော့မှာဆိုလို့ရှိရင်ပြည်သူတွေရှိလို့ဖျက်သိမ်းခဲ့ရတဲ့မရှင်တွေလည်းကျွန်တော်တို့အများကြီးရှိတယ်အပြစ်ခတ်တက်ခတ်မှုတွေမှာဆိုရင်ပြည်သူဖျက်သားခတ်လာတွေရှိတဲ့အခါမှာကျွန်တော်တို့ချက်ချင်းရက်ပြီးတော့ဟိုမရှင်တွေဖျက်လိုက်ရတဲ့ဟာမျိုးတွေလည်းအများကြီးရှိတယ်ပေါ့နော်ဒါတွေကဘုံမြပြစစ်စင်ရေးရဲ့ဟိုအကြီးမားဆုံးခက်ခဲတဲ့စိန်ခေါ်မှုတွေပဲဖြစ်တယ်။ဆိုတော့ပြည်သူတွေရဲ့ပူးပေါင်းဆောင်ရွက်မှုအားကလည်းတတအားဖြင့်ကျွန်တော်တို့မှလိုအပ်နေတယ်။အထူးသဖြင့် CCTV လိုကိစ္စရပ်မျိုးတွေပြီးတော့ဆက်ကဆနဲ့အနီးနားတွေဒီကောင်တွေရဲ့ဒီစခွေရခွေတွေနားကိုမသွားဖို့တဲ့ဆိုတဲ့ဟာမျိုးတွေကတော့ကျွန်တော်အမြဲတမ်းလည်းကျွန်တော်ပြောဆိုနေကြတယ်။တိုးတော်လည်းပြည်သူတွေသွားတဲ့ခါမှာကျွန်တော်တို့ဒီမရှင်တွေဖျက်သိမ်းခဲ့ရတဲ့ဟာတွေလည်းအများကြီးရှိပါတယ်။ဆိုတော့ကျွန်တော်ရဲ့မူရကတော့အရသာထိခိုက်နေတာမျိုးမရှိအောင်အတတ်နိုင်ဆုံးဂရုစိုက်ပြီးတော့ဆောင်ရွက်ရတာဖြစ်တဲ့အတော့ကြောင့်မို့လို့တိုးတော်တော့ထင်းထင်းသေးသေးနဲ့ဂရုစိုက်ပြီးတော့ကျွန်တော်ဆောင်ရွက်ရတဲ့အပိုင်းတွေရှိပါတယ်။ပြီးတော့ဗျာကျွန်တော်တို့မျိုးပြဆက်စင်ရဆောင်ရွက်ရတဲ့အခါမှာဟိုရန်နေမိုင်းနေဆိုတာလည်းလက်လို့လေကိုလက်လို့လေဆိုတော့ဒီတခု error တက်ပြီးတော့ကွဲသွားတဲ့အခါမှာဒီရဲဘော်တွေရဲ့ဒီကျမ်းမာရေးနဲ့ပတ်သက်တဲ့ဟာတွေထိခိုက်နစ်နာမှုတွေရှိလာတဲ့အခါမှာကျွန်တော်စေဝါကုသမှုတွေကသာတော်တော်လေးခက်ခဲခဲဟိုကျွန်တော်တို့ဆောင်ရွက်ရတယ်ဆိုတဲ့အနေအထားတွေကျွန်တော်တို့ရှိတယ်ပြီးတော့ဒီဒဏ်ရာရရသွားတဲ့ရဲဘော်တွေကိုရန်သူမလိုက်အောင်ရန်သူနယ်မြေတွေမှာလှုပ်ရှားပြီးတော့ဖျောက်သွားတာတော်တော်လေးခက်ခဲတဲ့ကိစ္စရပ်တွေပေါ့နော်သူတို့ရဲ့ဒီကျမ်းမာရေးဆိုင်ရာကိစ္စရပ်တွေနေထိုင်ရေးကိစ္စရပ်တွေကဒါကျွန်တော်တို့ကဒါခက်ခဲတဲ့ကိစ္စရပ်လို့ပြောလို့ရတာပေါ့လက်ရှိကတော့ဒီကျွန်တော်တို့ဒီရန်ကုန်တိုင်းတည်ရင်ပေါ့နော်ငါတက်တုံကြတဲ့ဘာဝင်ရန်ကုန်တည်ရင်နေကျွန်တော်စတင်ပြီးတော့ဖွဲ့စည်းပြီးတော့ကျွန်တော်ဆောင်ရနေကြပြီကျွန်တော်တို့ရဲ့ဒီတနစ်တာမဟာဗျူဟာစီမံချက်တွေအရကျွန်တော်တို့ဒီအထိုးစစ်ကိုတံမြထိုးစစ်ကိုကျွန်တော်အရှင်ပြည့်မှုတက်ကိုကျွန်တော်ပြင်ဆင်နေတယ်ဖြစ်တဲ့အတက်အတွက်ကြောင့်မလို့သူ့ရဲ့ဒီသက်ဆိုင်ရာတိုင်းနဲ့ပြည်နယ်လိုက်ဒီတည်ရင်တွေဒါတွေပေါပေါလာဖို့လိုအပ်တယ်အဲ့တော့ကိုလည်းကျွန်တော်တို့ငါတက်တုံညာတက်ကိုကျွန်တော်စတင်ပြီးတော့ဖွဲ့စည်းပြီးတော့ပြင်ဆင်နေတယ်ပြင်ဆင်မှုအပိုင်းတော့ထုံးစံအတိုင်းပဲကျွန်တော်တို့မှစီစစ်စုဖွဲ့ရတဲ့အပိုင်းကျွန်တော်တို့စပြီးလှုပ်ဆောင်ရတယ်ပြီးပြီဆိုတော့လည်းမိုးမှတက်ဆင်ပေါ့နော်ကျွန်တော်တို့ဒီရဲဘော်တွေဟိုဘလောက်ပဲဖြစ်ဖြစ်ပြန်ပြီးတော့အများနဲ့လေ့ကျင့်မှုရှိနေရမယ်လေ့ကျင့်တိုင်းရင်းလေ့ကျင့်အများနဲ့မဲ့သူတွေဒီလေ့ကျင့်မှုကောင်းနေရမယ်ရဲဘော်တွေဒီစွမ်းဆောင်ရည်ကောင်းနေရမယ်အမိန့်နာခံမှုအားကောင်းနေရမယ်အဲ့ဒီအတွက်ကိုပဲကျွန်တော်တို့လက်ရှိမှာတော့ဒီလေ့ကျင့်မှုတွေစပြီးတော့လှုပ်ဆောင်နေတယ်စွမ်းဆောင်ရည်ကောင်းလာအောင်အတွက်ကိုကျွန်တော်တို့ဟိုပြင်ဆင်ဆောင်နေတဲ့အပိုင်းတွေရှိရယ်ပြီးတော့တော့တက်ဆင်တဲ့အပိုင်းနဲ့ကျွန်တော်ရွှေပြောင်းတဲ့နေရာတွေကိုကျွန်တော်တို့ဒီတက်တဲ့တလုံးနေရာတွေမှာကျွန်တော်တို့တားပြီးတော့ကျွန်တော်တို့တာဝန်ပေးရထားတဲ့နေရာတွေမှာကျွန်တော်တက်တဲ့နေရာချမဲ့နေရာဖြတ်နေပိုင်းတွေကိုကျွန်တော်တို့ဆောင်ရွက်မှာဖြစ်တယ်အဓိကတော့ဒီတင်ရင်စတင်ဖွဲ့စည်းရဲဆိုတာကလွယ်ကူတဲ့ကိစ္စရမဟုတ်ဘူးဆိုတော့လိုအပ်ချက်တွေကများတယ်တင်ရင်နဲ့ညီမျှတဲ့ဒီလက်နက်ခဲယံလက်နက်ကြီးစတာတွေကဆိုပြင်ဆင်ဖွဲ့စည်းရတဲ့အနေအထားမျိုးတွေရှိရပါတော့လက်ရှိမှာတော့ဒီ moment တက်ဆင်ဆိုတဲ့အနေအထားတစ်ခုမှကျွန်တော်သွားပြီးတော့ဆောင်ရနေတယ်ဆိုတဲ့အနေအထားတွေရှိတယ်ဒါကလည်းတနင်္ဂနွေလုံးအတိုင်းအတာရဒီထိုးစစ်တမန်ထိုးစစ်စဖို့အတွက်ကိုကျွန်တော်တို့ကနအုပ်ချင်းလမ်းဖြစ်တယ်ငါတို့မျိုးတွေငါတို့ပိုင်တယ်ငါတို့မျိုးတွေကိုငါတို့ပြန်ပြီးတိမ့်မယ်ငါတို့အိမ်ငါတို့ပြန်မယ်ဆိုတဲ့ဟာရင်းနဲ့ပဲကျွန်တော်တို့ရဲဘော်တွေကစပြီးတော့ပြင်ဆင်ဆောင်နေတဲ့ပိုင်းတွေဖြစ်ပါတယ်ဗျအဲ့ဒီကပြည်သူလူထုထောက်ခံမှုဆိုတဲ့အနေအထားမှာကျွန်တော်တို့ဟိုမြန်သာအောင်ပြအောင်ပြဆိုတာနဲ့ဗျာကျွန်တော်တို့ရန်ကုန်တိုင်းတည်ရင်ဖြစ်တဲ့ဒီ53ကျွန်းကိုစတင်ဖွဲ့စည်းလိုက်တဲ့အချိန်မှာပြည်သူလူထုရဲ့ဘလောက်အားရလဲဆိုတာကြီးကိုကျွန်တော်တို့မြင်တွေ့နေရတယ်ထိုနည်းလူသားပဲရန်သူဒီဘလောက်တုံလုံးချောက်ချားလဲဆိုတာလည်းဟိုမြင်တွေ့နေရတာပဲမြို့ပြတွေမှာအရင်စစ်ပြီးတော့လိုက်ရှာတဲ့ဟာတွေသူတို့ရဲ့ဌာနချုပ်ကြီးကဘယ်မှာရှိလဲဆိုတော့လိုက်ရှာတဲ့ဟာမျိုးတွေဒါတွေကဟိုဒါကျွန်တော်တို့
အဲအားသာကြလို့ကျွန်တော်ပြောလို့ရမှာပေါ့လေရန်သူဒီဒီငါကျန်ကုန်တိုင်ရင်ဖြစ်တဲ့ငါနေတော်တဲ့စတင်ဖွဲ့စည်းပြရတဲ့အတကုံပဲသူလိုက်ရှာဖွေးရတာရှိတယ်။ဒါပေမဲ့မှာပဲပြည်သူဒီစိတ်တဲ့ခုံကတက်ကြွလာတယ်တက်ကြွလာပြီးတော့ဒီလိုအပ်တဲ့ဒီကျွန်တော်ဟိုပတ်စံရှာတဲ့ဟာပေါ့နော်ဖိုင်နန်ရှယ်တဲ့ဒီကံပိန်းနေကျွန်တော်ဆောင်ရတဲ့ခါမှာလည်းပြည်သူရဲ့အားပေးတော်ကံမှုအရတော်တော်လေးအားကောင်းတာကိုကျွန်တော်မြင်တွေ့ရတယ်။ပြည်သူဒီပြည်သူရဲ့တာဝန်ကျင်လေးဆုံးပဲဖြစ်တယ်။ကျွန်တော်တို့ဒီဒေါ်လာရေးဆိုတာကပြည်သူကနေပြီးတော့တရေဒီပြီးစတင်ဒေါ်လာခဲ့တဲ့အရာပဲဖြစ်တယ်လေ။ဆိုတော့ပြည်သူအားနဲ့ပဲလက်ရှိဒီနေ့ဒီအချိန်ဒီရုပ်ထည်ရောက်လာခဲ့ကြတယ်။ရှေ့ဆက်ပြီးတော့လည်းပြည်သူကပါဝင်နေဦးမယ်ဆိုတော့ကျွန်တော်တို့ယုံကြည်တယ်။ပြည်သူမပါဘဲနဲ့ဒီနေ့ဒီချိန်ထိရောက်ဖို့ဆိုတာမဖြစ်နိုင်ပါဘူး။ကျွန်တော်တို့ဒီ၃ညဘဝကနေကျွန်တော်စတင်လာခဲ့ကြတယ်ကျွန်တော်တို့ရဲ့လက်ရှိအရှိတရားဒီ၃ညကလာတဲ့အရှိတရားပဲဖြစ်တယ်ဆိုတော့ဒါတွေကပြည်သူကလာတဲ့ပြည်သူရဲ့အားပေးထောက်ခံမှုပြည်သူရဲ့ပံ့ပိုးမှုနဲ့ပဲကျွန်တော်တို့ရှေ့ဆက်နေကြရတာတခါလေကျွန်တော်တို့ဒီစိတ်သက်ကြတာလေးတွေကျွန်တော်တို့အားရတာလေးရှိတယ်သို့တော်လည်းပဲဒီပြည်သူတွေရဲ့အားနဲ့ပြည်သူတွေပေးတဲ့ခွန်အားနဲ့ကျွန်တော်တို့ရှေ့ဆက်ခဲ့ကြရတာနေ့တွေပါပဲဆိုတော့လက်ရှိဒီချိန်ကြီးကျွန်တော်တောက်ခံတိုက်ပွဲဝင်နေတယ်ဆိုတာလေပြည်သူအားကြောင့်ပဲကျွန်တော်တို့တောက်ခံတိုက်ပွဲဝင်နေကြရတာပါပဲဆိုတော့ကျွန်တော်တို့အကုန်လုံးကတော့အပြန်လဲဒီအမိတဲ့ဟဲပြုနေကြတယ်ပြည်သူအားနဲ့ကျွန်တော်တို့ရှေ့ဆက်နေကြတယ်ဆိုတော့ပြည်သူလူထုထောက်ခံမှုမရှိဘူးဆိုလို့ရှိရင်ကျွန်တော်တို့ဒီချိန်ညက်တီးဖို့ဆိုတာတော်တော်လေးကိုခက်ခဲတဲ့အခြေအနေတစ်ခုဖြစ်ပါတယ်။ဒါကြောင့်မလို့ပြည်သူလူထုအနေနဲ့လည်းရှေ့ဆက်ပြီးတော့လည်းဟိုကျွန်တော်တို့ကိုဒီပတ်မှုကူညီမှုတွေအားပေးမှုတွေတောက်လျှောက်လုပ်ပေးကြပါကျွန်တော်ပြည်သူကာကွယ်တက်မလို့ဆိုတာပြည်သူကပေါ်ဖော်လာတဲ့တက်မလို့ဖြစ်ပါတယ်ပြည်သူသားအမိပြည်သူသားအဖအဖြစ်ကျွန်တော်တို့ခံယူထားပြီးသားလည်းဖြစ်ပါတယ်။ဒါကြောင့်ပြည်သူကိုကာကွယ်ဆောက်ရှောက်ဖို့အတွက်ကိုကျွန်တော်တို့အစွမ်းကုန်ကြိုးစားပြီးတော့ပြင်ဆင်ဆောင်ရွက်နေရဆိုတဲ့သတင်းစကားလည်းပါလိုပါတယ်ဗျ။စစ်တပ်တဲ့ရဲ့လို့ကျွန်တော်ဖြစ်လာပြီးလို့ဆိုလို့ရှိရင်တော့အမိန်နာခံမှုအားကောင်းကောင်းရှိဖို့လိုအပ်တယ်။ချင်းတော့ကွန်မန်းအောက်မှာအတိအကျလိုက်နာပြီးစောင့်နိုင်မှုပေါ်ပြီးတော့အရေးကြီးရယ်။တက်ဒီတူတူလူငါတမင်းနဲ့မင်းမဲဆိုင်ဆန်ဆန်ကျွန်တော်ပြုမှုလို့မရဘူး။ဒါကြောင့်မလို့ကျွန်တော်တို့ဒီ COC အားကောင်းမှုတော့ဆိုပြီးကျွန်တော်ပြောရယ်။ COC ဆိုတဲ့နေရာမှာချင်းတော့ကွန်မန်းလို့ခေါ်တဲ့ဒီအမိန်ဘေးစနစ်ကိုအပြင်ဒီနောက်ထပ် COC ကုပြတဲ့စစ်တီတော်ဂျင်ဝင်ကာစာကျွန်တော်တို့လေးစားလိုက်နာတံပိုးထားဖို့လိုအပ်တယ်။ဒီကျွန်တော်ရဲဝရဲပတ်ချင်းချမှာထားရှိရမယ့်ဂျင်ဝင်တွေရှိတယ်ပြည်သူလူထုတွေပေါ်မှာဆက်ဆံရမယ့်ကျင့်ဝတ်တွေရှိတယ်။ထိုလူတွေသာပဲရန်သူလက်နက်ချရတဲ့ဒီရန်သူတုံ့ပန်းတွေပေါ်မှာပြုကျင့်ရမယ့်ကျင့်ဝတ်တွေရှိတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ PDF ဆိုတဲ့ပြည်သူ့ကာကွယ်ရေးတပ်မတော်ဒီပြည်သူလူထုကပေါက်ဖွားလာတာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်ကျင့်ဝတ်တွေပေါ်မှာလေးစားလိုက်နိုင်မှုရှိကြတယ်။ထိုလူတွေသာပဲအမိန့်နာခံမှုအားကောင်းနေရမယ်။ရဲဘော်တွေအကုန်လုံးဒီချင်းကိုကွန်မန်ကောင်းကောင်းနဲ့ကျွန်တော်တို့အထက်အောက်အဆင့်ဆင့်ဒီအမိန့်ပေးမှုနဲ့ပြန်လည်ထင်ရှားမှုစနစ်ကိုကျွန်တော်တည်ဆောက်ထားတာဖြစ်တာ။ဆိုတော့စစ်တပ်တက်မှာအမိန့်တွေပဲကျွန်တော်တို့သွားရတယ်။ဒီ COC မကောင်းဘူးဆိုရင်ဒီတက်တက်ကကျွန်တော်ရရှိဒီတန်ခံမှုဆိုတာမဖြစ်နိုင်ပါဘူးဆိုတော့ရဲဘော်တွေအားစား COC အားကောင်းကောင်းနဲ့ကျွန်တော်တို့ဒီ MA business အားကောင်းမှုတော့ကိုပဲကျွန်တော်တို့အထူးတလဲဟိုဆောင်ရွက်နေကြတယ်ဒီလက်ရှိကာလမှာကတော့အားလုံးနဲ့တည်ပြီးသားဖြစ်ကြတာပေါ့ကျွန်တော်တော်လိုင်းရေးရနေဖော်ဖော်လာခဲ့တဲ့တက်မလို့ဖြစ်တဲ့အတွက်ကြောင့်မလို့တခါလေမှာတော့ဟိုအမိတ်ဆိုတဲ့အထက်ကိုချို့တော့ຢာရီမှာစကားပြောပြီးတော့စီယုံပြီးပြောဆိုရတဲ့အပိုင်းအနေနဲ့ရှိတာပေါ့လေဆိုတော့အားလုံးကတော်လိုင်းရေးရဲဘော်တွေဖြစ်ကြတဲ့ခါမှာ COC ကိုကျွန်တော်တို့တော်တော်လေးအချိန်ကာလအတန်းအတာတစ်ခုထိပေးပြီးတော့မှကျွန်တော်တိစောက်ထားရတဲ့အရာတွေဖြစ်ပါတယ်အခုဆိုလို့ရှိရင် COC အားကောင်းကောင်းနဲ့ကျွန်တော်တို့တရင်တက်ဖွဲ့တွေဒါတွေကအရှင်ဟုတ်ပြီးမြင်နဲ့ကျွန်တော်ဆောင်ရွက်နေကြတာကိုလည်းပြည်သူလူထုရောဒီမှာရှိနေတဲ့လူတွေအကုန်လုံးကတွေ့မြင်ပြသဖြစ်ပါလိမ့်မယ်ဆိုတော့နှစ်နှစ်ကျော်ကာလအတွင်းမှာတော့ကျွန်တော်တို့ထိုက်တဲ့နေရာနဲ့ဒီအမိန့်နာခံမှုအားကောင်းကောင်းစစ်တော်ကျင့်ဝတ်အားကောင်းကောင်းနဲ့ပဲကျွန်တော်တို့ဒီလေးစားလိုက်နာတဲ့ပြည်သူ့ကာကွယ်တက်မလို့ဆိုပြီးတော့ကျွန်တော်ဖြစ်ပေါ်လာကြပြီဒါတွေကိုလည်းကျွန်တော်တို့မြင်တွေ့နေရမှာဖြစ်ပါတယ်အဓိကကတော့ကျွန်တော်တို့ရဲဘော်တွေအနေနဲ့ဒီတော်လိုင်းအပေါ်မှာခံယူချက်ထားရှိရသည့်စစ်အာဏာရှင်စနစ်ကိုကျွန်တော်တို့အမြင့်ပြတ်ချေမှုန်းနိုင်ဖို့ကိုကျွန်တော်တို့ရည်ရွယ်ထားတယ်ပြီးတော့မှကျွန်တော်တို့လိုရှိတဲ့ကျွန်တော်တို့လိုချင်တဲ့ဒဏ်လူညီမျှရေးနဲ့ကိုယ်ပိုင်ပြဋ္ဌာန်းခွင့်ရှိတဲ့ Federal စနစ်အခြေခံနဲ့နိုင်ငံရေးမှတ်ချက်ကိုတွားဖို့အတွက်ကိုကျွန်တော်တို့ရည်ရွယ်ချက်ထားခဲ့ကြတာဖြစ်ပါတယ်ဆိုတော့ပြည်သူလူထုအနေနဲ့ကျွန်တော်တို့အထူးအဆောက်အဦစူးစမ်းနေတယ်အဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဘုံယုံကြည်မှုပေးပြီးတော့ဆက်လက်ပြီးတော့တောင်းခံထားပေးကြပါကျွန်တော်တို့ရဲဘော်တွေအနေနဲ့မှကျွန်တော်ကတော့အစွမ်းကိုကျွန်တော်တို့တိုက်ပွဲဝင်နေကြတယ်ကျွန်တော်ဆွန့်လွတ်ဆွန်စားစိတ်ဓာတ်တွေနဲ့ကျွန်တော်တို့အစွမ်းကိုကျွန်တော်ရှေ့ဆက်နေကြတယ်ကျွန်တော်တို့နိုင်မှလွတ်မဲ့သူတွေအများကြီးပါပဲထုံထဲမှာရောက်ရှိနေရတဲ့ကျွန်တော်တို့ရဲဘော်တွေကကျွန်တော်တို့နိုင်မှလွတ်မှာပါနိုင်ငံအနှံ့အပြားမှာအုပ်ပြစ်အိမ်ပြစ်နဲ့ထွက်ပြေးခဲ့ရတဲ့တိတ်ရှောင်နေကြရတဲ့ကျွန်တော်တို့မိသားစုဝင်တွေညီကောင်မောင်နှမတွေအများကြီးရှိပါတယ်သူတို့ရဲ့ဘဝတွေပြန်လည်တိစောက်နိုင်မှုတော့ကိုကျွန်တော်နိုင်မှဖြစ်ပါမှာကျွန်တော်တို့နိုင်တော့မှတချို့တော့မိသားစုတွေဓမင်းဝိုင်မှာလူမဆုံတော့ပါဘူးတချို့အနာဂတ်တွေအတွက်တိုက်ပွဲဝင်နေကြတာဟာကျွန်တော်တို့နောင်မလာမဲ့မွေးဖွားရသေးတဲ့မျိုးဆက်သစ်တွေကိုကျွန်တော်ရည်ရွယ်ပါတယ်ကျွန်တော်ရည်စူးပါတယ်ဒါကြောင့်မလို့ကျွန်တော်တို့အစွမ်းကုန်ကျွန်တော်စူးစမ်းနေကြပါတယ်ကျွန်တော်တို့မြို့တွေကျွန်တော်ပိုင်ပါတယ်ကျွန်တော်အိမ်ကိုကျွန်တော်ပြန်မှာဖြစ်ပါတယ်ဒါကြောင့်မလို့ပြည်သူလူထုကြီးရောကျွန်တော်တို့ရဲဘော်တွေရောစိတ်အားအပြည့်နဲ့ခွန်အားအပြည့်နဲ့
ျွန်တော်တို့အိမ်ပြန်ခီးကိုသွားနိုင်မှုအတွက်ကိုဝိုင်းဝန်းစူးစမ်းကြပါလို့ပြောကြလိုပါတယ်ဗျ။